ကဲမင်္ဂလာပါမျိုးတို့ရေကျွန်တော်ဟိုပေါ့နော်၃လုံးနေမတင်ဘူးเนาะလှန်လှန်ပြီးဖုန်းနေဆက်ကြတယ်ကျွန်တော်ဒီတစ်ပတ်၃လုံးတော့မတင်ဘူးလို့စဉ်းစားနေရပေါ့နော်ဘာဖြစ်လို့စဉ်းစားနေတယ်လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့ဘက်ကဖောင်လေးတွေကိုကျွန်တော်စောင့်ကြည့်ပြီးတော့မနောက်ဘက်မှာတင်မယ်လို့ဆိုထားတယ်ဒါပေမဲ့ဆရာရဲ့ဘာဖြစ်ဖြစ်ပေါ့နော်တဲ့တင်မှာကျွန်တော်တို့ကတော့ကစားခြင်းနေပေါ့နော်အဲ့တော့ကစားခြင်းနေဆိုရင်တော့ကျွန်တော်ဒီတစ်ပတ်တော့20တွေကိုတိတ်မပြတော့ဗျာမပြတော့ဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့ဘောင်း20ရေမပြကြလဲဆိုတော့20တွေကလည်းဒီ20တွေပဲကျွန်တော်လည်းအတိတ်ထက်မရှာပြဘူးကျွန်တော်လည်းစီးပွားရေးကဏ္ဍလေးတွေရှိနေတော့เนาะအဲ့တော့ဟိုကဒီထိပ်စီးထိပ်စီးဆိုရင်ကျွန်တော်တို့ဟိုးပြီးခဲ့တဲ့နှစ်နဲ့ကွာမှန်လာခဲ့တဲ့ထိပ်စီးเนาะပြီးခဲ့တဲ့နှစ်နဲ့ကွာမှန်လာခဲ့တဲ့ထိပ်စီးဒီဘက်မှာကျွန်တော်တို့ဖောင်းဖြစ်သွားတယ်เนาะပြီးခဲ့ဘက်မှာကျွန်တော်ဖောင်းဖြစ်သွားတယ်ဒီဟာလေးကဟာလာဒီထိပ်စီးလေးကဖောင်းဖြစ်သွားတယ်သို့တော်ညာလည်းကျွန်တော်ကတော့ဒီကောင်ကိုယုံကြည်ကြည်နဲ့ပြန်ကစားမယ်ဘာဖြစ်လို့ဆိုတော့နှစ်ပတ်လည်လုံးမှာဒီချိန်တလေတော့ဖောင်းပါပဲဒါမှဆက်ပြီးဖောင်းလာမှဆိုရင်တော့ကျွန်တော်ကဒါကိုဆွန့်လွတ်အောင်ပေါ့နော်အခုအချိန်မှာတော့ကျွန်တော်ကမဆွန့်လွတ်နိုင်ဘူးကစားမယ်နောက်တစ်ခါကျွန်တော်တို့ဒီ break line မှာဆိုလဲဒီလိုပဲ break line မှာဆိုလဲကျွန်တော်တို့ပြီးခဲ့တဲ့ဘက်တွေကလည်းမှန်နေဒီ break ကနော်ဟိုကျန်တဲ့ break တွေကပြတ်တယ်သို့တော်ညာလည်းကျွန်တော်ဒီ break line နဲ့မှာဆိုရင်ကျွန်တော် break က၅လုံးဖြစ်နေတဲ့အတွက်ကျွန်တော်ကအဲ့ဒီ၅လုံးနဲ့မှကျွန်တော်ဟို break တစ်ခုညှိပြီးကျွန်တော်ထုတ်လိုက်တဲ့အခါကျတော့ဘာရတယ်ဆိုခွန်ရှိ1 3ညဆို break ရတယ်နော်အဲ့ဒီလိုမျိုးကျွန်တော်ကအဲ့ဒါလေးတွေနဲ့ကစားမယ်နောက်တစ်ခါကျတော့ key line မှာဆိုရင်ကျွန်တော်တို့က key line မှာဆိုရင်5339ဆိုရဲ key ရှိတယ်เนาะအဲ့လို5339ဆိုရဲ key နဲ့အတူနောက်တစ်ခါကျွန်တော်နှလုံးနဲ့ key နှလုံးနဲ့ရတာလေးကိုကျွန်တော်ပြန်တွက်ပြပေးမယ်เนาะအဲ့တော့ကျွန်တော်တို့ဒီ5339ကလည်းပြီးခဲ့ဟိုးပင်ပေါင်းနေအများကြီးရှေးရီ136နဲ့ကွာမှန်လာခဲ့တဲ့ဟာကအခုပြီးခဲ့တဲ့အပတ်မှာကျွန်တော်တို့ဖောင်းဖြစ်သွားတယ်အဲ့တော့20မှာကျွန်တော်တို့တန်းနဲ့တန်းရယ်ဒီတန်းဒီတန်းလည်းကျွန်တော်တို့ဖောင်းဖြစ်တယ်เนาะဒီတန်းလည်းဖောင်းဖြစ်တယ်เนาะဒီဟိုဒါကီးမှာလည်းကျွန်တော်တို့ဖောင်းဖြစ်သွားတယ်เนาะနောက်ကကျွန်တော်တို့ထိတ်စီးမှာလည်းဖောင်းဖြစ်တယ်အဲ့တော့ကျွန်တော်က3ခုဖောင်းဖြစ်ထားတယ်သို့သော်ညာလည်းဒီဟာကိုတော့ကျွန်တော်ကပြန်ကစားကြည့်မယ်အဲ့တော့အမျိုးတို့အနေနဲ့လည်းကျွန်တော်လိုပဲဆန္ဒရှိတယ်ကစားကြည့်ခြင်းလည်းဆိုတော့ကစားကြည့်เนาะမကစားကြည့်ခြင်းဘူးဆိုတော့ကြိုက်ရတယ်ကစားเนาะအဲ့တော့ကျွန်တော်ဟိုဒီတစ်ပတ်တောင်းဆိုလာတဲ့အတွက်ပဲကျွန်တော်တင်ပေးမှာဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့ကအဲဒီနေရာမှာဟိုတောင်းဆိုတာလေးမတင်ခင်မှာကျွန်တော် 20 လေးတခုကိုကျွန်တော်ပြမယ်။အဲ့ 20 လေးတခုကပါလဲဆိုတော့ကျွန်တော်တို့ဟိုဟိုဟာတွေကအကုန်လုံးပြပြီးသွားပြီဗျာနော်။ဒီအားလေးပဲကျွန်တော်ပြမယ်။ကျန်တာတွေကတော့မပြဘူး။အဲ့မှာ8939နောက်တစ်ခါ939ဒီကနေပဲစတာပြမယ်ဗျာနော်။အဲ့တော့ तू อ่ะဘလိုတွက်တယ်ဆိုတဲ့အခါကျတော့เนาะဒါဟိုဟာဘလိုတွက်တယ်ဆိုတဲ့အခါကျတော့ဒီကောင်နဲ့ဒီကောင်နဲ့ပေါင်းတော့3ညနဲ့6နဲ့ပေါင်းတော့6เนาะ6ကိုကျွန်တော်တို့ကအဲ့6ကိုကျွန်တော်တို့က6ရတယ်เนาะ6ကိုကျွန်တော်တို့က4ပင်ချ63912အဲ့တော့42ဒီကီးဖြစ်တယ်အဲ့တော့ကျွန်တော်တို့အဲ့မှာဘာထွက်သွားသလဲဆို939ခွန်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့936ဆိုရကျွန်တော်ထွက်တယ်နော်936ဆိုရထွက်တယ်ဟုတ်လား936ဆိုတော့ကျွန်တော်နောက်တစ်ပင်မှာဆက်တွေ့မယ်မှ936ဆိုတော့6ဆွဲပါတယ်နော်အမျိုးလိုဒီမှာ6ဆွဲပါတယ်နော်ဟုတ်လားနဲအဲ့တော့ဒီနှလုံးကိုပေါင်းမယ်ခွန်နဲ့6နဲ့ပေါင်း6 69 4ပင်ခွာလိုက်မယ်ဆို6 8 9 69တလုံးတိ69တလုံးတိကကျွန်တော်တို့ဘာထွက်သွားသလဲဆိုတဲ့အခါကျတော့936ပြီးသွားတဲ့အခါကျတော့ကျွန်တော်တို့39 19ဆိုပြီးထွက်တယ်နော်အဲ့ဒီမှာကျွန်တော်တို့9ထိပါတယ်နော်9ထိပါတယ်ဟုတ်လားနောက်တစ်ခါကျွန်တော်နောက်တစ်ပင်ဆက်တွေ့မယ်9နဲ့39နဲ့6နဲ့ပေါင်း6နဲ့39နဲ့ပေါင်းတော့လည်း6ပဲအဲ့တော့လည်း69ပဲနော်အဲ့ဒီမှာရောကျွန်တော်တို့ဘာထွက်သွားသလဲဆိုရင်633ဆိုပြီးကျွန်တော်ထွက်သွားတယ်633အဲ့ဒီမှာလည်း9ပဲထိပါတယ်နော်633ပြီးသွားကဒီကောင်နဲ့ဒီကောင်နဲ့ပေါင်း3ညနဲ့9နဲ့ပေါင်း9ပဲ9ဆိုတော့9ကိုကျွန်တော်4ပင်ခွာရင်2နော်9 2ဆိုတာကျွန်တော်တို့ကတလုံးထိရမယ်တဲ့အဲ့ဒီမှာကျွန်တော်တို့ကဘာထွက်သွားသလဲဆိုတော့2ခွန်2ဆိုပြီးတော့2တလုံးဆွဲသွားတယ်နော်အမျိုးတို့နောက်တစ်ခါကျွန်တော်တို့ဒီ3ညနဲ့3နဲ့ပေါင်း3နဲ့2နဲ့ပေါင်း5 5ကိုကျွန်တော်တို့4ပင်ခွာမယ်ဆိုရင်5 6 8ဟ
ဟုတ်လား၈၅၈ဆိုရဲတလုံးထိရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားတယ်လဲဆိုရင်ကျွန်တော်တို့၈ခွန်2ဆိုပြီးထွက်သွားတယ်เนาะအမျိုးတို့၈ခွန်2အဲ့ဒီမှာကျွန်တော်တို့၈တလုံးထိသွားတယ်เนาะအမျိုးဟုတ်လား၈ခွန်2ဆိုပြီးကျွန်တော်တို့ထွက်သွားတယ်နောက်တစ်ပြင်ကျွန်တော်ဆက်တွေ့မယ်ဆက်တွေ့ရင်ခွန်နဲ့2နဲ့ပေါင်း9 9နဲ့8နဲ့ပေါင်းခွန်เนาะခွန်ခွန်ကို4ပြန်ခွာမယ်ဆိုရင်ခွန်8 9 3ညဆိုပြီးရမယ်เนาะဟုတ်လား3ညဆိုပြီးရမယ်အဲ့တော့ခွန်3ညတလုံးထိရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားတယ်လဲဆိုတဲ့အခါကျတော့6 3ည5ဆိုပြီးထွက်သွားတယ်နော်အမျိုးတို့ဟုတ်လား6 3ည5အဲ့ဒီမှာကျွန်တော်တို့3ညတလုံးထိသွားတယ်နော်3ညတလုံးထိသွားတယ်နောက်တစ်ခါကျွန်တော်ဆက်ပြီးရောပေါင်းမယ်ခွန်နဲ့2နဲ့ပေါင်း9 9နဲ့6နဲ့ပေါင်းတော့5 5ကို4လုံးခွာရင်5 6ခွန်8 50နဲ့58ဆိုတဲ့တလုံးထိရမယ်တဲ့အဲ့မှာကျွန်တော်တို့ပြီးခဲ့တဲ့ဘက်ကဘာထွက်သွားလဲဆိုတော့5 3 3ညဆိုပြီးထွက်သွားတယ်เนาะဟုတ်တယ်ဟုတ်တယ်เนาะ5 3 3ည5 3 3ညဆိုပြီးထွက်သွားတယ်အဲ့တော့ကျွန်တော်ဆက်တွေ့မယ်ဆိုရင်ဒီ3ညနဲ့5နဲ့ပေါင်း5 5နဲ့5နဲ့ပေါင်း3ည3ည3ညကို4ပြန်ခွာမယ်ဆိုရင်3ည1 2 3ဆိုပြီးရတယ်အဲ့တော့3ည3 3ည3ဒီတလုံးเนาะဟုတ်လားဆက်မှန်မလားဆက်မှန်မယ်ဆိုရင်3ည3ကတလုံးပဲထည့်ရမယ်အဲ့တော့ကျွန်တော်ကအဲ့ဒီတော့ခုန3ည3တလုံးနော်နောက်တစ်ခါကျွန်တော်ခုနဟာလီတွေကိုရေးပြမယ်နော်ရေးပြမယ်ဆိုတဲ့အခါကျတော့ကျွန်တော်ထိပ်စီးအနေနဲ့ကြိုက်ချင်တဲ့3နော်ကျွန်တော်ကတော့ဟာထိပ်စီးအနေနဲ့ထိပ်စီးအနေနဲ့ကကျွန်တော်တို့ပါပေးမလဲဆိုရင်ဒါကတော့ပြက်ပင်ရှိပါတယ်နော်ကြိုက်မယ်ဆိုရင်မထိုးပါနော်6 9 1 6 9 1နေ3ဒီထိပ်ဖြစ်ပါလေเนาะနောက်တစ်ခါ break အနေနဲ့ကတော့ကျွန်တော်တို့အပတ်စဉ်မှန်နေတဲ့ break က break အနေနဲ့က break အနေနဲ့က8 9 2 3 9ဖြစ်ပါတယ်เนาะ8 9 2 3 9 break ဖြစ်ပါတယ်เนาะ8 9 2 3 9 break ဖြစ်ပါတယ်အဲ့ဒီအချိန်မှာအဲ့ဒီမှာကျွန်တော်ပြန်ချုပ်ထားတဲ့ break ကလေးကတော့ဟိုကျန်တဲ့ break တွေနဲ့เนาะဟိုပြီးခဲ့တဲ့ဘက်ကလိုပဲကျွန်တော်ချုပ်လိုက်တဲ့အခါကျတော့ချုပ်ထားတဲ့ break ကလေးကဘာရရလဲဆိုတော့ခွန်8 2 3ညဆိုပြီးရတယ်เนาะဒါဒီ break ဒါဒုတိယကျွန်တော်တက်ပြီးဒီဟို break တွေကိုကျွန်တော်တခြား break တွေနဲ့ချိန်လိုက်တာတခြား break တွေလည်းတွက်ပြထားတာရှိရယ်เนาะပြန်တွက်ကြည့်ပါအဲ့ဒါနဲ့ချိန်လိုက်တယ်အဲ့ဒီချိန်မှာမှကျွန်တော်အကြိုက်ဆုံး break ကိုပြောပါဆိုရင်ကျွန်တော်ခါတိုင်းလိုပဲနှလုံးနဲ့ခံမှန်းပေးမယ်ပေါ့เนาะဒါတော့မအောင်ခဲ့ရင်လည်းပြစ်တော်မမြင်ရနဲ့ပါဗျာကျွန်တော်ကတော့ဟိုးပြီးခဲ့ပကတ်ဆိုလဲကျွန်တော်နှလုံးမဲ့အဲ့လိုခံမှန်းပြီးခဲ့တယ်เนาะခံမှန်းပြီးခဲ့တယ်မှာအောင်မြင်ခဲ့တယ်เนาะအဲ့တော့ကျွန်တော်တို့ကဘာလို့ကျွန်တော်ခံမှန်းခဲ့တယ်လဲဆိုရင်ကျွန်တော်ရဲ့ခံမှန်း break ကကျွန်တော်အကြိုက်ဆုံးပေါ့เนาะခံမှန်း break ပေါ့ခံမှန်း break ကကျွန်တော်ခွန်3ညအကြိုက်ဆုံးပါเนาะအမျိုးတော့လည်းကြိုက်ချင်းထိုးပေါ့เนาะအဲ့ဒီမှာကျွန်တော်တို့ key เนาะဒါကကျွန်တော်တို့ချုပ်ထားတဲ့ break เนาะဒါချုပ်ထားတဲ့ break ဒါခံမှန်း break เนาะဒါ break ကြီးဟုတ်လားဒါထိပ်စီးเนาะအဲ့တော့ကျွန်တော်တို့ key အနေနဲ့ကဘာရှိတယ်လဲဆိုရင်5 3 3 0ဆိုရယ် key ရှိတယ်ဒီ key ရเนาะအဲ့မှာကျွန်တော်တို့ခုနကကျွန်တော်တွက်ပြလိုက်တဲ့အမျိုးတို့တွက်ပြလိုက်တဲ့ key လေးကမျိုးတို့တွက်ပြလိုက်တဲ့ key လေးကဘာရှိတယ်လဲဆိုရင်ဟို2 1က3 3နော်2 1က3ည3ကီလေးဟုတ်လားဒါ2 1ကီလေးနော်အဲ့တော့ကျွန်တော်ရတယ်ဟုတ်လားကျန်တာတွေကတော့အမျိုးတို့ဗာမျိုးတို့ဟို20တွေကျွန်တော်ပေးထားပြီးသားဖြစ်တယ်နော်အဲ့တော့တွက်ကြည့်ပါပြန်ပြီးတော့စစ်ပါနော်ကျွန်တော်ပြောနေတဲ့ site တစ်ခုတည်းဟိုပဲဟိုမှာဖြစ်ပါနဲ့နော်ကျွန်တော်ဘာဖြစ်လို့လဲဆိုတော့တအားကြီးကျွန်တော်တွန်းအားဖီရမပေးဘူးဒါတွေကောင်းတယ်လို့လည်းကျွန်တော်မစိတ်ပြေဒီလိုလောက်ပါဒီလိုထိုးပါဆိုရင်ကျွန်တော်ဇုတ်အတင်းတွန်းအားမပေးဘူးဘာဖြစ်လို့လဲဆိုတော့ဖောင်းလေးတွေလည်းရှိထားဘူးတယ်အဲ့တော့ကျွန်တော်ဒီတစ်ပတ်ကျွန်တော်ကြိုက်ထားလေးတွေကိုပြောပါဆိုရင်ကျွန်တော်ကြိုက်ထားလေးပဲပြောမယ်နော်ကြိုက်တဲ့ကဏ္ဍလေးတွေရှိတယ်အဲ့ဒါလေးတွေအမျိုးလိုလည်းလိုက်ထိုးခြင်းတပါဆိုရင်ထိုးပါနော်ကျွန်တော်ကတော့ဘာကြိုက်တယ်လဲဆိုရင်1 3 6ဒါကိုကျွန်တော်အကြိုက်ဆုံးတင်ပါနော်ဟိုးရှင်မှာ1 3 6ထွက်ပြီးသားနော်ပြီးခဲ့နှစ်ကကျွန်တော်ဒီနှစ်ပြန်ထိုးမယ်အဲ့1 3 6
ဒါတော့သူဟိုဘောနော်လှည့်ရမယ်နော်အမျိုးလို6ထိတ်စည်းရင်းနဲ့နော်136ဆိုရင်136ဆိုရင်1639လို့နော်နောက်တစ်ခါ6031လို့6139လို့နော်ဒါ6နဲ့1နဲ့အပေါ်မှာထိတ်စည်းရှိတာတယ်နော်6နဲ့1နဲ့6နဲ့1နဲ့ထိတ်စည်းရှိတာဟုတ်လားအဲ့ဒါကျွန်တော်အကြိုက်ဆုံးမှာဒုတိယကျွန်တော်အကြိုက်ဆုံးပြပါဆိုရင်ဒါပထမအကြိုက်ဆုံးနောက်တစ်ခါဒုတိယအကြိုက်ဆုံးပြပါဆိုရင်139နောက်တစ်ခါအဲ့ဒါလည်းဒီလိုပဲเนาะလှည့်ရမှာเนาะ139နောက်တစ်ခါကျွန်တော်တို့938နောက်တစ်ခါ235เนาะ235ဆိုပြီးကျွန်တော်ဒါယူကြိုက်ပါတယ်အဲဒါတော့ကျွန်တော်အကြဆုံး၄ခွက်ပေါ့เนาะနည်းနောက်တစ်ခါကျွန်တော်တို့အရန်အနေနဲ့ကြိုက်တဲ့အခွက်ကလေးတွေကျွန်တော်ပြောရမယ်ဆိုရင်အရန်အနေနဲ့ကတော့ဆိုပြန်ပြောင်းมาရအောင်အရန်အနေနဲ့ကတော့ဗာလေးတွေကြိုက်တယ်ဆိုရင်အရန်အနေနဲ့ကနည်းနည်းများတယ်ဗျာเนาะများတယ်အဲ့ဒါတော့မျိုးတို့အနေနဲ့ကြိုက်ချင်တဲ့ထိုးပေါ့เนาะဟွာ6 2 3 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 နောက်ပြီးတော့6 2 3 9 9 3 9 9 3 9 9 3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 
ီအထီးပဲကျွန်တော်ကတော့ဒါတာတာအကြိုက်ဆုံးပဲเนาะဒီဟာပဲကျွန်တော်ကြိုက်ကျန်တာတွေကတော့အမျိုးဟိုတချို့ကအမျိုးတွေဟိုပြောထားတာလေးရှိတော့เนาะဒါလေးတော့ကျွန်တော်တင်ပေးတာเนาะကျွန်တော်တော့ရကဏန်းနေများတယ်လို့လည်းကျွန်တော်အပြည့်လေးရလာလာပြီးတော့စောရကိုက်တက်ကြတယ်เนาะအဲ့တော့ကျွန်တော်တို့ဒါတွေကတော့တောင်းဆိုတဲ့လူတွေအတွက်ပါတချို့ကဆရာထုတ်ရသမျှဟာလေးတင်ပေးပါတဲ့ကျွန်တော်နည်းနည်းနည်းတော့ထုတ်ခြင်းနေဆိုတော့เนาะ6 9 3เนาะဒါကျွန်တော်ထုတ်ဟိုထုတ်ရသမျှလေး6 9 9အလုံးတို့2 3 4 5 6 7 8 9 10 11 12 13ဟုတ်တယ်အားလုံးစုစုပေါင်းမယ်ဆိုတော့13ခွက်ရှိရနော်ဒါမဲ့ကျွန်တော်ကတော့အပေါ်ကအစိုက်လောက်ပဲကျွန်တော်ကစားမယ်ဒါအကျန်တဲ့လူတွေလည်းအမျိုးလိုလည်းကြိုက်သူလိုကစားနော်အဲ့တော့ဒီတစ်ပတ်တော့ကျွန်တော်မှလည်းနည်းနည်းဟိုအလုပ်ကလေးတွေလည်းရှိရပေါ့နော်အဲ့မှာကျွန်တော်ဘာဖြစ်လို့လဲ3ည3ထိတဲ့3ည3အထိနဲ့ကျွန်တော်တို့ဒီမှာကစားထားတာနော်3ည3အထိနဲ့အဲကစားထားဟာလားအပေါ်မှာ3ည3အထိနဲ့ကစားထားတယ်။နောက်အောက်မှာလည်း3ည3နေမကောက်ဘူး။သူကတော့3ညဟို3ညပရိတ်နဲ့ပတ်သက်တာကြီးအကုန်ကစားထားတယ်နော်။ဒီအပေါ်ကတော့ပရိတ်နဲ့3ည3အထိပဲကစားထားတယ်။ဟောဒါကတော့ပရိတ်ကော3ည3အထိရောကစားထားတယ်။3ည3နေမှာပရိတ်အထိပဲကစားထားတော့အဲ့အတွက်ဒီအထိရောက်တယ်နော်။အဲ့တော့အမျိုးတို့အနေနဲ့ကြက်ရအောင်ယူပြီးထိုးပါ။ကျွန်တော်ရဲ့ခံမှန်းချက်တွေပဲဖြစ်ပါတယ်နော်။ကျွန်တော်အကျင်းနေထွက်ပါမယ်တချို့ဟွာဒီလိုပေါ်လိုက်ပါလို့တော့ကျွန်တော်ဘယ်လိုမှမတိုက်တော့ဘူးเนาะဟုတ်လားကြိုက်ချင်ယူပါမကြိုက်ချင်မယူပါနဲ့မကြိုက်သူကြော်သွားပါကြိုက်သူယူပါကျွန်တော်အမျိုးတို့ရဲ့တောင်းဆိုချက်အရာကျွန်တော်တင်ပေးရင်းဖြစ်ပါတယ်အဲဒီကနေ့တော့ဒီ၃လုံးဒီကိုဒီလောက်နဲ့ပဲရှင်းနှက်နှစ်သက်ကြပါလို့ကျွန်တော်ပြောချင်ပါတယ်เนาะ၂လုံးဒီကိုတော့ကျွန်တော်ထပ်ပြီးတော့စူးစူးဆက်ဆက်စမ်းသင့်နေပါတယ်เนาะမနေ့ဖန်ကတော့အကောင်းဆုံးတင်ပေးနိုင်မယ်လို့ထင်ပါတယ်ခင်ဗျာเนาะကဲ၃လုံးဒီများလဲအောင်မြင်ကြပါစေလို့ဆုတောင်းပြီးဒီကနေ့ဗီဒီယိုဖိုင်လေးကိုဒီမှာနေအဆုံးတက်လိုက်ပါတယ်မျိုးတို့ရေ